ဟယ်လိုအားလုံးပဲမိင်္ဂလာပါ။ထောင်ချေယူတဲ့ထောင်ပုံစံပြည်လင်းကျူစလေးပါခင်ဗျာ။ကျွန်တော်ကထောင်ချေယူတဲ့ထောင်ပုံစံရဲ့ထောင်ဆရာကွန်ချမ်းပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့စီစဉ်မှာပေါ့နော်ဒီနေ့ဖျဲသီးဖြော်ရေးလေးဖျော်ပြမှာဖြစ်ပါတယ်။ဖျဲသီးစီစဉ်နဲ့ပေါ့နော်ဖျဲသီးစီစဉ်နဲ့ဖျော်ပြမှာဖြစ်ပါတယ်။အားလုံးမဒီမှာပါ။ဖျဲသီးစီစဉ်နဲ့ဖျော်ပြမှာဖြစ်ပါတယ်။အားလုံးကဖျဲသီးလေးတို့ချစ်ထားပါနော်။အားလေးကိုဖျော်ပြမှာဖြစ်ပါတယ်။အားလုံးပဲချမ်းမြေလူလိုက်ပြီးကြည့်ပြပါအောင်နော်။ဘာမှလက်စကူသွားကြရအောင်။အရင်ဆုံးချမ်းမြေတို့ကအခုဖျဲသီးဖြော်ရမယ်ဆိုလို့ရှိရင်ဖျဲသီးဒီကြည့်ထားတဲ့ဟာလေးတွေကိုဒီဆက်ထဲကိုခလဲပါမယ်နော်။ကဲဒီဆက်တယ်ဆက်ပါပြီ။ ओ ကဲဒီထည့်လိုက်ပါမယ်။အားကောင်းလေးထည့်ပြီးလို့ခါရလို့ရှိရင်ဟာရမ်းပြီးတော့ကိုစကြားပါနော်စကြားထည့်မယ်။စကြားထည့်ပါမယ်။ကိုချိုးကြိုင်ချိုးကြိုက်လောက်ပါနော်။ထည့်ပါပြီ။ပြီးလို့ရှိရင်တို့ကနှုတ်စီလေးပါနော်နှုတ်စီလေးထည့်ပါမယ်။နှုတ်စီနဲ့ဒီတကြားနဲ့မှသူ့ရဲ့အချိုးတက်ဖို့ပိုပေါက်တာပါနော်အဲကြောင့်ထည့်ပါမယ်။နှုတ်စီရစာလေးနဲ့မှဒီကြားရစာလေးနဲ့မှတော်လို့ကောင်းတာပါနော်ဖျက်သီးဖြော်ရည်လေးက။ကဲအဲဆိုလို့ရှိရင်ခင်ဗျအခုပါနော်ဒီဖျက်သီးလေးဖျက်သီးကျေထည့်ပွားပြီးလို့ရှင်တရားထည့်ပွားပြီးနှုတ်တိထည့်ပြီးဆိုတော့ခါကြတော့ကြိတ်တော့မှာပဲကြည်မှာပဲဖြစ်ပါတယ်ခဏလေးပါနော်ဟိုကြိတ်ပြီးဆိုတော့ခါကြတော့ရှင်သူကဒီဒီလိုမျိုးဘာမှတရားထည့်ပြီးလို့ခါကြတော့ရှင်ရေးမထည့်လို့မရဘူးပေါ့နော်ရေးလေးနည်းနည်းလေးထည့်မှသူကကြိတ်လို့ရအောင်နော်အဲရေးလေးထည့်ပါမယ်တောက်ရည်လေးပါနော်တောက်ရည်ထည့်ပါမယ်အမြိုင်မုံနည်းနည်းလေးပါနော်နည်းနည်းလေးပဲထည့်ဒါဆိုရပြီเนาะဒါချိုတက်လေးလည်းရပြီဆိုတော့ခါကြတော့ဟိုရေခဲတဲ့ရေခဲတဲ့တာတွေပြည့်စုံခဲ့ပါဖြစ်ပါတယ်အဆိုရင်ရစာရှိတယ်နွေရသည်အချိန်ခါမှာပေါ့နော်အခုလိုနွေရသည်အချိန်ခါမှာအာအေးများတဲ့လူဖြည့်သည်ဖြော်ရည်လေးရပြီဖြစ်ပါတယ်ခင်ဗျာအလုံးမတော့ကြပါအောင်ငါကောင်းတဲ့ကျေးဇူးချိုးလေးတစ်ခွက်ဖြစ်ပါတယ်အားလုံးရဲ့ဒီစီစဉ်လေးလောက်ပါပါနော်ချမ်းမြေ့ဘလော့တွေကိုလည်းအားပေးကြပါဦးဒီမှာခင်ဗျာချမ်းမြေ့ဘလော့ဆိုတဲ့ YouTube channel လေးကိုလည်း like and subscribe လေးပေးထားပါအောင်ဒီဗီဒီယိုပေါ့နော်ထောင်းလောင်းကြီးရူတာထောင်းလောင်းဆိုင်မှာလည်းတင်ပြပါမယ်ချမ်းမြေ့ဘလော့မှာလည်းတင်ပြမှာဖြစ်ပါတယ်အားလုံးပဲချမ်းမြေ့ဘလော့ page တွေမှာလည်း like and follow မလို့ဒီ like follow လုပ်ထားပါခင်ဗျာအားပြီးလို့ရှိရင်ပေါ့နော်ဒီ YouTube channel ရဲ့ဒီချမ်းမြေ့ဘလော့ဆိုတဲ့ YouTube channel လေးကိုလည်း like and subscribe လေးနှိပ်ထားပေးပါအောင်ခင်ဗျာအာကျွန်တော်အခုလိုမျိုးဗီဒီယို share နေလို့ပေးတဲ့ဟာလေးတွေကိုအလုံးမဲ့ပညာလိုက်ပြီးယူလို့ရပါခင်ဗျာအာအလုံးမဲ့ဒီနေ့စီစဉ်တော့လောက်ပါပဲနောက်ထပ် blog တွေမှာပြန်လည်ဆုံးကြည့်ရမယ်အလုံးဘိုင်ဘိုင်